ထိုင်းနိုင်ငံဒီကြက်လာလောကမှာတရားဝင်ဖြစ်သည့်အားလျော်စွာအသွေးခေါ်ပိုင်းမှာမြန်မာပြည်ကြက်သမားများထက်စာရင်တွေးတောဆင်ခြင်တတ်တယ်လို့ပြောချင်ပါတယ်။ဘယ်ကြောင့်ဆိုတော့ထိုင်းနိုင်ငံဒီမြန်မာပြည်ကလိုပြိုင်ဘက်ကင်းကြက်ကောင်းမျိုးတွင်းထွက်ဒေတာကြက်မချီခဲ့ဘူး။ဒီလိုတွင်းထွက်ဒေတာကြက်မချီခဲ့လို့လဲကြက်ဈေးတွေမြောက်ရခြင်းအကြောင်းတစ်ဖက်ကနေဖြစ်ကောင်းဖြစ်နေပါလိမ့်မယ်။ဒါပေမဲ့တွင်းထွက်ကြက်မချီခဲ့ပေမဲ့ကြက်လောကမှာမြန်မာပြည်ထက်စာရင်နိုင်ငံတကာဈေးကွက်အဆင့်မီတယ်လို့ပြောရင်ငင်းခုန်စရာမချီလောက်ဘူးထင်ပါတယ်။အဲဒါကိုဘာကြောင့်လဲဆိုရင်တွေးတောဆင်ခြင်သူတေသနကွာခြားခြင်းရဲ့အတိတ်ပဲတစ်ခုလို့ဖော်ပြခြင်းပါတယ်။မြန်မာပြည်ကတကယ်သူတေသနလောက်ခဲ့မဲ့ဆိုရင်တချို့ကလက်တွေ့လောက်တဲ့အောင်မြင်မှုလဲရကြပါတယ်။ကမ္ဘာဈေးကွက်တွင်ပထမစံချိန်တင်ဖြစ်မယ်လို့ယုံကြည်ပါတယ်။မြန်မာပြည်ကကြက်သမားတိုင်းအတွက်ဒါလေးကိုစိန်ခေါ်မှုအတစ်စူးစမ်းစရာလို့မြင်ပါတယ်။ဟုတ်ပြီလေထိုင်းနိုင်ငံကြက်ချံဖမ်းအကြီးလောက်သူတော်တော်များများကဈေးကြီးတဲ့စင်းအိုးကိုကြက်မဝတ်ခြင်းအဖြစ်ဘာကြောင့်သုံးနေတာလဲတွေ့ဘူးတလားစင်းအိုးကအလေးချိန်များတော့မြေပေါ်မှာပဲထားရတယ်ကြက်ဖားကဒုက္ခမပေးဘူးလားဘာညာစဉ်းစားစရာပေါ့အဖြေတစ်ခုတည်းကပေါ်ပြခြင်းပါတယ်နံပါတ်1စင်းအိုးဒီຫນွေမိုးဆောင်းတွင်အပူအေးမျှသောကြောင့်ကြက်ပေါက်နှုံကောင်းစေသည်နံပါတ်2ຫນွေရာသီမှာအပူလွန်၍ကြက်ပေါက်နှုံရော့စေတယ်မချိစေဘူးနံပါတ်3ကြက်ဖတော်တော်များများကဥပြီးကြက်မကိုဝကျင်းတဲ့ဝင်လေးမချိပဲဘေးကနေစောင်းတက်တော့ကြောင့်စင်းအိုးပေါ်တက်၍တော်၎င်းမလှုပ်တော့ကြောင့်ကြက်ဥပေါက်နှုံအထောက်ကူကောင်းစေခြင်းဖြစ်စေပါတယ်မြေပေါ်မှာထားတော့ကြောင့်အပူအေးမျှတစေပါတယ်အဲဒါကြောင့်စင်းအိုးဒီကြက်မဝကျင်းအဖြစ်ထိုင်းကြက်ချံအကြီးကြီးတွေရွေးချယ်ရခြင်းဖြစ်ပါတယ်အခုဝကျင်းကိစ္စနဲ့ပတ်သက်လို့ဈေးတက်တာပြီးမြန်မာပြည်နေရာတိုင်းအဓိကအညာမြေမှာလောက်တဲ့နေရာတစ်ခုကိုပြောပြပေးပါမယ်။နွေရာသီမှာအညာမြေကနေအရန်ပူပြင်းသောကြောင့်ကြက်ဥပေါက်နှုံရော့စေပါတယ်။အညာမြေကကြက်ပေါက်နှုံစီစစ်သူတချို့ပြောပုံအရຫນွေမိုးဆောင်းတွေကပေါက်တဲ့ဖအေးမအေးခြင်းအတူတူຫນွေမှာပေါက်တဲ့ကြက်ကပို၍ခံနိုင်ရည်ပိုင်းမှာခံနိုင်စွမ်းရည်အမောပိုခံတယ်ပြောတာကြားဘူးတယ်ဆရာဦးကျက်ကြီးရေးသားထားတဲ့အညာဒေတာပေါက်ချက်ကိုအခြားဒေတာပေါက်ချက်ထက်အစီကက်နဲစေခြင်းကိစ္စကိုမမီကြောင်းလွန်ခဲ့တဲ့ကိုဗစ်မဖြစ်ခင်လောက်ကဖတ်ခဲ့ဘူးတယ်အဲဒါကြောင့်ຫນွေပေါက်ချက်ဒီပို၍ကောင်းလို့ပြောပြရခြင်းဖြစ်သည်နံပါတ်1ဝတ်ကျင်းတွေကကောက်ရိုးဝတ်မြေပဲရွက်တွေအောက်မှာတဲနုခံထားပါတဲနုအရန်ချောက်ရင်ရေနဲနဲရောဆက်ပြီးခင်းထားပါနံပါတ်2ဝတ်ကျင်းတွေကိုတဲနုအောက်တွင်မီးတွေခင်းထားခြင်းကြောင့်ကြက်ဥပေါက်နှုံအပူအေးကိုပို၍မျှတကောင်းစေသည်နံပါတ်3အကုံမခံရင်ဝတ်ကျင်းကိုဝါးနဲ့လှုပ်ထားတဲ့ဟာမျိုးသုံးတင်ပါတယ်အောက်မှာတဲနုကြက်ဟင်းငါးရွက်တို့မီးတွေတို့ခံထားပါဝတ်ကျင်းကျယ်ရင်ကြက်ဥလှုပ်တတ်သောကြောင့်ဥပျက်စီးနှုံများစေပါကြောင်းကေယူစာချမ်းရေးသားထားတဲ့အကြောင်းအရာကိုကျွန်တော်ကနေပြီးတော့ဝါနာချင်းညီကိုအတွက်ဗဟုသုတအဖြစ်ပြန်လဲတင်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်